လုံးမဲမင်္ဂလာပါဒီနေ့က introduction to V-Ray for SketchUp ပါ V-Ray မိတ်ဆက်ပေါ့ကျွန်တော်ဒီ V-Ray မိတ်ဆက်မှာဘာတွေကိုလေ့လာမလဲဆိုရင် V-Ray ရဲ့ tool set တွေဘယ်နှခုရှိလဲကျွန်တော်တို့ပြီးရင် V-Ray ဘယ်လိုအလုပ်လုပ်လဲကိုအကြမ်းမြင့်အနေနဲ့လေ့လာသွားမှာဖြစ်ပါတယ်V-Ray tool set အနေနဲ့ဘယ်နှခုရှိလဲဆိုရင်ကျွန်တော်တို့တွေ၄ခုရှိပါတယ်เนาะV-Ray tool set အနေနဲ့ V-Ray for SketchUp ရဲ့ V-Ray Lite ရဲ့ V-Ray Utility ရဲ့ဆိုပြီး၄ခုရှိပါတယ်V-Ray က Rendering software ပါတခြား SketchUp နဲ့ချိတ်သုံးလို့ရတဲ့ Rendering software အများကြီးရှိပါတယ်V-Ray ကလည်းအများကြီးတွေထဲမှာတစ်ခုပါဘာလို့လဲဆိုတော့ Rendering လုပ်တဲ့ software ပါကျွန်တော်တို့တွေဒီ CPU ကိုကောင်းကောင်းမွန်မွန်နဲ့ GPU ကောင်းကောင်းမွန်မွန်ရှိမယ်ဆိုရင်တကယ်ကောင်းတဲ့ real time rendering image ထွက်တယ်ပေါ့ result ထွက်တယ်ပေါ့ဒီ RDH တို့နောက်ပတ် Titan တို့ကျွန်တော်တို့ဒီ Quadro တွေဘိုင်းတွေပါသုံးမယ်ဆိုရင်တော်တော်လေးကောင်းတဲ့ resolution နဲ့ကောင်းတဲ့ result ရရှိပါတယ် V-Ray rendering ကတို့တော့မကောင်းတဲ့ဟာတွေအတွက်လည်းကျွန်တော် CPU ကိုအသုံးပြုလို့ရပါတယ်V-Ray နေရာတော့ကျွန်တော်ဒီမှာ၄ခုပဲရှိတယ် V-Ray for SketchUp ရဲ့ V-Ray Lite ရဲ့ V-Ray Object V-Ray Utility ရဲ့ဆိုပြီးတော့ပါအဲ့တော့ V-Ray set data မှာပဲကျွန်တော်အကုန်လောက်တယ်ဒီ icon တွေအားလုံးပေါ့ဒီဟာတွေဒါတွေပေါ့တချို့ဟာတွေကြတော့လည်းပါတယ်တချို့ဟာတွေကြတော့လည်းဒီလိုမျိုးဟာတွေတော့မပါဘူးဒီလိုလေးတော့မပါဘူးဒါတွေ object တွေပါတယ်အကုန်လုံးကတော့ V-Ray SketchUp ထဲမှာV-Ray set ဒီ data ထဲမှာပါတယ်ဒီနောက်ပိုင်းဒါတွေကတော့ V-Ray tools ကြမှာပဲအသေးစိတ်တစ်ခုချင်းစီပြောပြပေးတော့ပါမယ်အဲ့တော့ V-Ray set data ကိုကျွန်တော်အရင်ဆုံးဖွင့်ကြည့်အောင်ကျွန်တော်ကဒါ V-Ray 5.2 ဖြစ်လို့ပါเนาะ V-Ray 5.1 သုံးလဲရပါတယ် V-Ray 5.1 မှာဒီ decay ရဲ့ဒီ scatter over selection ဆိုတဲ့ scatter object ကမပါတော့ဘူးV-Ray set data မှာကျွန်တော် material ရှိတယ်ကျွန်တော်တို့ rendering လုပ်မယ်ဆိုရင် material အရင်ဆုံးထည့်ရ lightning ချိန်ရတယ်အရင်ဆုံးတော့ object ဆွဲရတာပေါ့ object ပြီးတော့မှ lightning နေချိန် material တွေထည့်ပြီးတော့မှနောက်ဆုံးမှ realistic ကိုရတယ်material တွေသူ့မှာ material library ရှိတယ်ကျွန်တော် internet မှာထိုးထားတယ်เนาะ internet ထိုးရင်တော့ download နေ update တွေချက်ပေးတယ်သူကcontinue ပဲနှိပ်လိုက်မယ်သူ့မှာ paper တွေလဲဒါအကုန်လုံးရှိပါတယ်ပြီးကျွန်တော် light မှာလည်း rectangle light sphere light တွေပါတယ်အကုန်လုံးဒီမှာကျွန်တော်တို့ dome light တွေပိုင်းနဲ့ချိန်ထားတာပဲဖြစ်ဖြစ်ကျွန်တော်တို့ environment light တွေနဲ့လည်းချိန်ထားတာပဲဖြစ်ဖြစ်ဒီ object ကိုရဲ့ scene တစ်ခုလုံး light တွေရရှိတယ်ပေါ့ဒီကနေပဲကျွန်တော်အလုပ်လုပ်ကြသူ့ရဲ့ industry တွေဘာတွေလောက်ရတာလဲဒီ material မှာဆိုရင်လည်းဒီကနေ reflection တွေပြင်ပါတယ်လောက်ကဒီထဲမှာပဲကျွန်တော်အကုန်လောက်ကြရတယ်ပြီးနောက်တစ်ခု object ကျွန်တော်ထည့်သမျှ object တွေအားလုံးဒီမှာပေါ်တယ်ကျွန်တော် far တွေမျက်ပင်တွေအားလုံးကလည်းဒီမှာပေါ့အမွှေးပါးလေးတွေအကုန်လုံးပေါ့ဒီပြင် scatter ကလည်းဒီထဲမှာပဲပေါ်တယ်ပြီး runner element ကလည်းကျွန်တော်ဒီထဲမှာပဲယူရတာပါ right click ထောက်လိုက်ကြာလာပါတယ်နောက်ပိုင်း runner element တွေဘာကြီးညာကြီးလဲဆိုတော့အကုန်လုံးပြောပြပေးပါဒါတခြားရင်းတွေပါတခြားတွေမှန်သမျှကို import လုပ်တဲ့ခြားတွေမှန်သမျှအကုန်လုံးဒီထဲဝင်တယ်တို့တော့ဘာတွေမဝင်လို့ဆို material ထဲမှာ material တွေ import လုပ်တဲ့ဟာတွေဒီထဲကိုမဝင်ဘူးနောက်ဆုံးတစ်ခုက setting ကတော့ကျွန်တော် runner ဘယ်အောင်ရွေးမလဲဘာအောင်ရွေးမလဲပေါ့ဟုတ်ကဲ့ကျွန်တော် final runner ချမယ်เนาะ camera မှာ exposure ယူမယ် runner output တွေ resolution တွေဒီမှာအကုန်ချိန်တယ်အဲ့ဒါအကုန်လုံးပေါ့ကျွန်တော်ဒီ apply to selection တွေပါလောက်ပြီးတော့ runner click လေးတစ်ချက်နှိပ်လိုက်ပါ runner click တစ်ချက်နှိပ်လိုက်ပြီဆိုရင်တော့runner click တစ်ချက်နှိပ်လိုက်ပြီဆိုတော့ကျွန်တော်ဒီမှာ lightning တွေချိန်ပြီးသားတယ် material assign တွေတင်ပြီးသားတယ်နောက်က file လေးပေါ်ပြီးသားတယ်ဆိုတော့သူအကုန်လုံးအဆင်သင့်ရပေါ်လာပါတယ်အဲ့လိုမျိုးနဲ့ V-Ray rendering software အသုံးပြုကြတာပါအဲ့တော့ဒီနေ့က V-Ray အတွက်အပေါ်ရန်အကြမ်းမြင့်မိတ်ဆက်လေးပဲဆိုတော့ဒီနေ့ V-Ray ကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက် video တစ်ခုမှပြန်လည်ဆုံတွေ့ကြပါမယ်